ဒီကနေ့ဇွန်လ1ရက်နေ့မှာမြန်မာတိုင်းငံလုံးကအခြေခံပညာစာသင်ကျောင်းတွေကိုစစ်ကောင်စီကပြန်ဖွင့်လိုက်ပြီးမဲ့ကျောင်းသားတစ်ဆယ်ရာခိုင်နှုန်းလောက်သာကျောင်းလာတက်ကြတယ်လို့သိရပါတယ်။လက်ရှိစာသင်ကျောင်းတွေမှာလုံခြုံပြီးပျော်ရွှင်စရာကောင်းတဲ့ပုံဝင်ခြင်းမရှိတဲ့အတွက်ကျောင်းသားတက်တဲ့ကလေးတွေအနေနဲ့လည်းပြည်ဝတဲ့ပညာရေးကိုမရနိုင်ဘူးလို့မြန်မာနိုင်ငံဆရာဆရာမများဖွဲ့ချု
ကျောင်းသားမိဘတွေကိုစိုးရိမ်မှုပိုတိုးစေပါတယ်။ကျောင်းမတက်တဲ့ကျောင်းသားတွေကိုမိဘတွေအနေနဲ့လေးလာတင်ယူပြီးမပြအောင်ပြင်ဆင်ဆောင်ရွက်တဲ့နယ်လို့ဆရာမတော်နီလာဝင်းကကြံပြပါတယ်။ကျောင်းမတွားတဲ့ကလေးတွေအနေနဲ့ကြတယ်လေဒီပြုစုပြုထောင်မှုကဒီကတော့လေမူလာတဲ့ပညာရေးဆိုတဲ့အခါကျမူလာတဲ့ရဲ့ကလေးတွေအနေနဲ့ပေါ့နော်။ကျမတို့ဒီမိဘတွေကိုယ်တိုင်ကမိဘတွေကကျမတို့ဒီကျမတို့ကလေ